Tamalui loba da loba sonabe lucia chi loba son loba de loba jamusin repite loba nyen sin yin no ero lolali lurain sa wo yita da kwe de yita da di sa yita ya byo da min no the ma ya wo ki lo ma tin ko ima yita katana za ni me loba chi yin dukkha chi de ye min no a ya de me Yeah, အဲ့ဒီကိုကျွန်တော်ရေးထားနေစရာခုနကလေးတင်ရေးထားဆရာဟာဟုတ်တယ်လောဘကြီးရင်ဒုက္ခကြီးတယ်လောဘနည်းရင်ဒုက္ခနည်းတယ်လောဘမရှိရင်ဒုက္ခမရှိတော့ဘူးနိဗ္ဗာန်ပဲဖြီးဖြီးဒါပေမဲ့အဲ့လိုလေးကိုဒီလိုက तू က comparison နေကြမှာတော့စိတ်ထဲမှာ impress ဖြစ်သွားတာ impress ဖြစ်သွားတာ तू ကဒါကိုဘ ᱹ ရုမဖွဲ့ရနေပြီးတော့လေဆိုင်ဝဲလေးရေးပြီးတော့လေအလွန်တန်မိုးကြီးတယ်ဆိုပဲကပ်ပြားရိုက်ပြီးဘ ᱹ ရုမလက်ဆောင်မပေးဘူးရပါတယ်ဆရာဖတ်တာဆရာပဲလုပ်ပါမယ်ဆေကိုပြောတာဘယ်သူမှအထင်မကြီးဘူးပေါ့နော်ဟုတ်ပါဆရာလုပ်ပါသဘောတရား impressed ဖြစ် impressed ဖြစ်သူကရိုးရိုးလေးပြောလို့မရဘူး emphasize ဆိုရဲဟာဒီလိုကျမှစိတ်ထဲမှာသူက engrave ပေါ့နော် imprint impress စိတ်ထဲမှာပေါ်လွင်ထင်ရှားတာ apparent ဖြစ်တာဟမ်ဟမ်ဒါမှသူကတမို့ရှင်ဒီလောဘနဲ့စင်ရဲနဲ့ကွာမချိမိဘူးအဲ့လားအဲ့လောဘကြီးရင်ဇင်းရဲ့ကြီးတယ်လောဘနေရင်ဇင်းနေမယ်လောဘကုန်ရင်ဇင်းရဲ့ကုန်မယ်မှတ်ထားလောဘကုန်ရင်ဇင်းရဲ့ကုန်မယ်မိဘပဲဟမ်ဟာအဲ့ဒါမှသစ္စာလေးပါပဲဒါပေမဲ့သစ္စာလေးပါကြီးကိုကျွန်တော်သစ္စာလေးပါသိဖို့ကွာဆိုတော့အဲ့တော့ဒါဆိုရင်သူကလိုရတာလည်းလွယ်သွားပြီလောဘစုံမှုပဲဒါလေးတစ်ခုနံပါတ်1ကဟုတ်ပြီနံပါတ်1ဗုဒ္ဓတရားတွေအကြာလိုက်ပြီမှားတယ်မှန်တယ်ဘယ်လိုသိမလဲဆိုတာဟာအဲ့ပြဿနာရှိတယ်အဲ့တော့မှားတယ်မှန်တယ် proof ပေးလေသာအ proof ကလည်းဘယ်လိုလုပ်ပေးမလဲဒါပေမဲ့ဆရာအများကြီးပြီးခဲ့တယ်အဲ့ဒါပါလေဆိုတော့စံပေရသဘာဝယုတ်တိပေါ့ law of nature ကိုသင်ပေးနိုင်တယ်ဆရာတို့အလင်းကွယ်အမှောင်ရောက်လာဒီအမှောင်ပဲလားဒါပဲအနတ္တပဲဒါကိုဆရာတို့လက်တွေ့ပြနိုင်တယ်ဒါမှန်နေရပဲလက်ခုပ်တည်ကြည့်အဲ့တော့ဒီတံပင်ရလာတယ်သူသဘောသူဆောင်ဖြစ်လာတာဒါဗုဒ္ဓတရားပဲအဲ့ဒါဘယ်အချိန်မျိုးမှန်းနေရပဲအဲ့တော့အကြောင်းနဲ့ဒီဖြစ်သမျှတဲ့မှာအကြောင်းရှိတယ်အကြောင်းရှိရဆိုကိုလုတ်တာကိုရမှာပဲအဲ့ဒါကိုအဲ့မိမိကိုယ်သာအားထားရဆိုအင်္ဂလိပ်လိုဆိုရင်တော့ခစ်လို့ပြောနေ responsibility ပေါ့ကိုလုတ်တာကိုတာဝန်ယူရမှာပေါ့ responsibility အဲ့ဒါမှလူရဲ့ quality လိုက်တာပေါ့အကူလို့တာကိုကိုတောင်းမမယူရဲဘူးဆိုရင်အဲ့သွားပြီမင်းရဲ့ quality of life ကတော့အမင်းသွားလိုက်တော့မိုက်ပုံးနဲ့ရောက်တော့ trash ပဲဟုတ်လား you are in the trash ပဲမိုက်ပုံးနဲ့ရောက်သွားပြီကိုကအဲ့တော့ကိုလို့တာမှကိုတောင်းဝင်မယူရဲဘူးဆိုရင်ပြီးပြီပဲလေအဲ့တော့အဓိကဗုဒ္ဓကမင်း responsibility မင်းမှာအပြည့်ရှိတယ် you have a full responsibility you have to take full responsibility take လို့ရမယ်မင်း full responsibility မင်း you have to take you go you are my darwin you mu darwin kan mu အဲ့ဒါပေါ့အဲ့တော့ကောင်းတာလုပ်ရင်ကောင်းတာဖြစ်မှာမကောင်းတာလုပ်ရင်မှန်တာအကြောင်းအကျိုးပဲအမှန်တာပဲလေပြောချင်တာအဲ့တော့အဲ့ဒီထဲမှာပဲတခုပဲစဉ်းစားမှာခုနကဟာပဲဒီဆင်းရဲဒုက္ခတွေဘာကြောင့်ဖြစ်လဲဆိုလောဘအကြောင်းဆိုတာပဲကိုယ်ကိုယ်တိုင် proof လုပ်အကြောင်းနဲ့အကျိုးကို proof လုပ်ကြည့်အဲ့တော့ဘူးမှာ proof လုပ်ပေးတယ်မလို့မင်းဘာသူမှမင်း proof လုပ်လိုက်တယ်မင်းတော့ဟလာလောဘကြည်ရင်လည်းခဏမင်းပြောချင်တာကအဲလောဘကြည်ရင်စင်ရဲ့ကြည်တယ်ပေါ့နော်လောဘနဲ့စင်ရဲ့နဲ့လောဘကုန်စင်ရဲ့ကုန်အဲ့တိုင်းပဲမင်းဒေါသတွေကြည်နေတာကမင်းအလိုမကျလို့မင်းအလိုမပြည့်တာများလေဒေါသကြီးလေပဲအဲ့ဒါပဲအဲ့တော့မင်းအလိုများများမပြည့်လေဒေါသများများကြီးလေပဲဒီလိုလာမှာပေါ့အလားကိုလူနဲ့မကြိုက်လေဒေါသကြီးလေအဲဒါပဲလေဒေါသကြီးရတော့မင်းပါကိုလူနဲ့မကြိုက်လို့ပဲလောဘပွားအဲ့ကမှားလမ်းမှန်းလားမင်းပါသူလုပ်လေဘယ်သူမှပြောစရာမလိုအဲ့ကကာလမတုတ်ပဲကာလမတုတ်ပဲကာလမတုတ်ကဒါဘုရားကဘာနဲ့ပြခဲ့တာဗုဒ္ဓကိုယ်တော်ကာလမတုတ်နဲ့ပြခဲ့တာမင်းမှန်လားမမှန်လားမင်းကိုယ်တိုင်ကျင့်သုံးကြည့်အဲ့ဒါပဲလေဆရာတို့ဒါပေမဲ့လက်တွေ့ကြည့်လို့မပြောနိုင်ဘူးဆရာခုပြောတာ very apparent very obvious ခင်ဗျားရှာရှာ proof